ဘာလို့မစင်စားခလိုင်းရဲ့ဒီနေ့ဖုန်းငါစရစရေခါစားဗီဒီယိုနော်ခါအော်ဖရိနီတော်တော်နော်နော်ဝေမန်ခနာမန်ချီဘုတ်နီချင်းနော်ဟိုင်ခလိုင်းနုတ်ဇာကိုဟိုင်ကင်းရပွေလန်စီမေပိုင်ထဇရာဗီဒီယိုနိုင်တုံးဒီနော်ရောဗီဒီယိုအော်ဂျီနယ်ဗီဒီယိုနိုင်နာနေမစုံငိတုံခါဟင်ကေနော်ရောထန်ငိနိုင်မနီယောမကမိုတီဗီဝါအလင့်ဒီစကရစ်ဆနော်ရဝေရခါနော်ရောတရက်ချဒကေမကမိုတီဗီဝါထန်ငိနိုင်မနီယောဒေါက်တာစင်ပါရာခရိုနီတာရီယံတိုင်မေမီနေဂတိဘင်ကုနစေခန်းတုံးစတနေပနေစရဂဒီအခရအော့ပုတ်ခေစနောခါန်လေဂျောတုံပေရောဘုန်နနချပိတ်တောဘနိုင်နေဂတိဘောချီနီအနီပါရာဝကေဟဘရွိတိုင်မေမီဂုံနာရဖစခန်းခေစဘေကိုဖယုကာကန်တုံမစေတောပုန်ထပလီတုံစီဘီနီရှင်ချောတိုင်ဟဲတုံမီဘီချောနော်Ari, ya tu lerem. Ayat lerem. Ni ada tang. Ini. Lu kagak sih pujam kan? Ahí le.